ဒီနှစ်2021ဇူလိုင်လနေရာဒီကကနေဒါရဲ့အနောက်ဘက်ခြမ်းမှာရှိတဲ့ West Coast က British Columbia ဆိုတဲ့ပြည်နယ်မှာအပူလိုင်းဖြစ်ပါတယ်။သူကနှစ်ပေါင်း85နှစ်လားနှစ်ပေါင်း100လားမသိဘူး။အဲ့ဒီအတွင်းမှာဒါကအပူဆုံး temperature ပေါ့နော်။အပူချိန်တွေကတချို့မြို့တွေမှာဆိုရင် 44 degree centigrade လောက်ရှိတယ်။ဒီ Vancouver မြို့ထဲမှာတော့38-40 လောက်ထိကိုရောက်သွားသေးတယ်။ဒီမှာအများသောအားဖြင့်ရာသီဥတုကအရန်မပူတော့အိမ်နေတော်တော်များများအဲကွန်းမရှိကြအောင်အဲ့တော့အခုလိုအရန်ပူတဲ့အခါတွေမှာလူတွေကဘာမှပြင်ဆင်မထားတော့အဲကွန်းတွေအလူရက်ဝဲကြတယ်ဘန်ကာတွေအလူရက်ဝဲကြတယ်ဆိုင်တွေမှာလည်းတော်တော်ဝဲရခတ်သွားတယ်ကျွန်တော်နေရနေရာမှာလည်းအဲကွန်းမရှိတဲ့အတွက်ကြောင့်မလို့နေခင်းဘက်တည်းဆိုရင်ဘလို့မှမနေနိုင်ပါဘူးတရက်ကိုရေအနည်းဆုံး2ခါလောက်ချိုးရပါတယ်ရေချိုးပြီးရတဲ့ချက်ချင်းချွေးရပြန်ထွက်တာအဲ့ဒါကျွန်တော်အခုအပူရှောင်တဲ့အနေနဲ့အဲကွန်းရှိတဲ့ Vancouver Central Library မှာစာသွားချက်မလို့ပါအိမ်မှာနေရင်ပူရနဲ့စာတဲ့အာယုံရောက်မှာမဟုတ်အဲကြောင့်မလို့ library သွားပြီးတော့တနေ့ကုန်စာကြည့်လိုက်ပိတ်တဲ့အထိစာသွားချက်ပါမယ်အဆင်ပြေရင် blog လဲရိုက်မယ်ဒီရထားတိုင်းကတော့ expo ရထားတိုင်းလို့ခေါ်ပါတယ်ဒီ station ရဲ့နာမည်က commercial broadway station မှာကျွန်တော်တက်တဲ့ကျောင်းကိုသွားမယ်ဆိုရင်ဒီ station မှာရထားပြောင်းစီးရပါတယ်ကျောင်းမှာ blog ရိုက်မယ်လို့စိတ်ကူးထားတာရှိတယ်ဒါပေမဲ့ခုထိကောင်းထိုင်မှာပေါ်ရသေးဘူးကျောင်းရောက်သွားရင်စာရင်းနဲ့လုံးချာရိုက်နေလို့ကျောင်းဝင်ထဲဝင်သွားပြီဆိုရင် blog ရိုက်ချင်စိတ်ကလုံးဝမရှိတော့ဘူးကျောင်းမပြီးခင်တော့ကျောင်းမှာဘလော့တစ်ခုလောက်ရိုက်ဖြစ်အောင်ကြိုးစားကြည့်ရမယ်။ယထာရဲ့ရှေ့ဆုံးကထိုင်ကုန်မှာထိုင်ရင် Vancouver Downtown ကိုအခုလိုလမ်းမြင်ရတယ်။ဒီကယထာကစင်ကာပူက MRT လိုမငယ်ဘူး။သူကတစ်ခါလေတော်တော်လေးခါတယ်။စရောက်ခါစားတော့ကဆိုရင်ငါယထာစီးနေရမှာဟုတ်ရဲ့လား Roller Coaster များစီးနေရလားလို့တောင်ထင်ရတယ်။အခုကစီးတာကြာတော့နေသားကြသွားပြီ။ဒီကယထာ system ကမောင်းသူမဲ့ယထာ system မှာကွန်ပျူတာနဲ့ထိန်းတာပေါ့နော်။သူပြောတာပေါ့နော်။ကဘာပေါ်မှာဒီ Vancouver ရဲ့train system ကမောင်းသူမဲ့ယထား system နဲ့မှာသူကပြေးလန်းအရှည်ဆုံး run နဲ့ train system လို့ပြောပါတယ်ခုရှိမှမြင်နေရတဲ့လုံလုံပုံစံအဆောက်အဦကြီး Vancouver Science Center ပါဟိုနောက်ကအားကစားရုံကြီးကတော့ Roger Arena လို့ခေါ်ပါတယ်အဲ့ဒီမှာ hockey ပွဲတွေလုပ်တယ်ဘောလုံးပွဲတွေလုပ်တယ်ပြီးတော့ live concert တွေလုပ်ပါတယ်ကဘာကျော်အဆိုတော်ကြီးတော်တော်များများဒီမှာ live show လာလုပ်တယ်ခုက covid ဖြစ်နေလို့ဘာပွဲမှမရှိဘူးThe next station is Stadium Chinatown. Doors will open on the left. Exit here for bus connection.ကျွန်တော်ရဲ့ Samsung S21 Ultra ဖုန်းရဲ့ Video Stability ကိုစမ်းနေတာပါလက်နဲ့ကင်ထားတဲ့ဆိုပေမဲ့လည်းတော်တော်လေးကိုညိမ့်ပါတယ်ဒါကတော့ Vancouver ရဲ့အရန်စီကားတဲ့ land တစ်ခုဖြစ်တဲ့မြို့လေကောင်က Granville Street ပါဒီ bus ကားတွေက electric bus ကားတွေအပေါ်မှာလျှက်စစ်ကြိုးတွဲလောင်းနေမောင်းနေတာတခါလေအဲ့ပေါ်ကကြိုးတွေလွတ်သွားပြီဆိုရင်ကားဆရာကအောက်ဆင်းပြီးတော့ကြိုးတွေပြန်ချိတ်ရတယ်အဲ့ဒါဘာလို့သွားသတိရလဲဆိုတော့ကျွန်တော်တို့မန္တလေးမှာငငယ်တုန်းကဆိုရင်ည9နာရီကိုရီးယားကားလာတဲ့အချိန်ဆိုရင်မိပြက်ပြီဆိုရင်လူတွေကကိုရီးယားကားအရန်ကြည့်ကြတော့ဝက်လုံးတွေနဲ့ထွက်လာပြီးတော့ဒီဘက် line ကမိပြက်တယ်ဆိုရင်မိလာတဲ့ဘက်ကိုမိကြိုးပြောင်းချိတ်တာပေါ့နော်အဲ့ဒါဘလို့တိလဲဆိုတော့ကိုရင်ကမိပြတ်သွားတယ်။မျက်နှာချင်းဆိုင်အိမ်ကမိမပြတ်သေးဘူးဆိုရင်ကိုရင်ကမိချိုးကိုအဲ့ဒီမျက်နှာချင်းဆိုင်အိမ်ချိတ်ထားတဲ့မိချိုးမှသွားချိတ်တာပေါ့နော်။အဲ့ဒီတက်တိုင်ကမိချိုး3 line ပါတယ်။အဲ့ဒါဟိုဘက်ပြောင်းချိတ်လိုက်ဒီဘက်ပြောင်းချိတ်လိုက်ပေါ့နော်။အဲ့တော့ဘလို့ဖြစ်လဲဆိုတော့မိ line 3 line မှာ2 line ကပြတ်သွားပြီးတော့1 line ပဲလာနေရဆိုရင်အားလုံးကအဲ့လာတဲ့ဘက်ကိုဝိုင်းချိတ်ကြတော့အဲ့ဒီမိလာတဲ့ line ကမိအားတွေညော့သွားတယ်။မိအားတွေကဘလောက်ထိနည်းသွားလဲဆိုတော့တချို့မိသေးတယ်ဆိုရင်ခရမ်းချင်းသီးလုံးလောက်ပဲလင်းတော့တယ်။အဲ့ကွာကိုအင်ရမိချိုးကိုတခြားမိလာတဲ့ line မှာသွားချိန်နေတဲ့အခါတခါလေသူများအင်ရမိချိုးကိုသွားပြီးတော့ဖြုတ်ချမိသလိုဖြစ်တဲ့အခါမှာရန်နေဖြစ်ကြတာတွေကိုမှတ်မိသေးတယ်။ဒါမျိုးကိစ္စတွေကိုခြားနိုင်ငံလူတွေသွားပြောရင်နားလည်မှာမဟုတ်ဘူး။ဒါ only in မြန်မာပဲ။ဒီအတုံးတုံးကြီးရဆင်ထားတဲ့အဆောက်အဦကြီးကိုတော်တော်သဘောကျတယ်။အဆောက်ကဒီဟာမဆောက်ခင်ကဓာတ်ပုံကတ်ထားတာပေါ့နော်။အဲ့ဒါကျွန်တော်ကတကယ်ဟုတ်မှာမဟုတ်လောက်ဘူးလို့ထင်တာ။ခုတကယ်ဆောက်ပြီးသွားတော့လေအဲ့ဒီဓာတ်ပုံတွေအတိုင်းဖြစ်လာတယ်။ဒါကတော့ Samsung S21 Ultra Phone မှာပါတဲ့ Director View ပါ။သူကအရှိလဲရိုက်လို့ရတယ်။ပြီးတော့ရိုက်နေတဲ့သူရဲ့မျက်နှာလည်းပါအောင် Front Camera ရော Back Camera ရောနှစ်ခုလုံးတပြိုင်တည်းအလုပ်လုပ်အောင်လုပ်ထားတာပါ။ကိုက Video ရိုက်နေလို့အမြဲတမ်းကိုမျက်ခွတ်မပါဘူးဆိုရင်တော့ဒီ Feature ကတော်တော်လေးအသုံးဝင်ပါတယ်။ဒါပေမဲ့အဲ့ဒီ Function က 1080p ပဲရိုက်လို့ရတယ်။4K နဲ့ရိုက်ပြီဆိုရင်ဒီ Function ကိုသုံးလို့မရဘူး။ဒီတုံးနေထပ်ထားတဲ့တိုက်ကြီးရဲ့ဘေးကရှေးဟောင်းအဆောက်အဦကြီးကတော့ Vancouver Central Library ပဲဖြစ်ပါတယ်။ကျွန်တော်ပြီးခဲ့တဲ့ဘက်က Facebook page မှာ Calgary Library အသစ်ကြီးကိုရောက်ခဲ့တော့ရိုက်ထားတဲ့ဓာတ်ပုံတွေတင်မှုပါတယ်။အဲဒီ library နဲ့ရှင်တော့ဒီအဆောက်အဦကြီးကရှေးဟောင်းအဆောက်အဦကြီးနဲ့တူပါတယ်။ဟို library ကတော့အသစ်ဆက်ဆက်ကြီးပေါ့နော်။ဒါပေမဲ့ဒီ library ကအထက် 6 ဒက်ရှိတယ်။ဘ
ီးတော့ facility တွေလည်းပို့ဆောင်တယ်အထက်ကကိုတက်ရှိတာဆိုတော့အကုန်လုံးကိုလိုက်ပြနေလို့တော့ပြီးမှာမဟုတ်ဘူးအဲ့ဒါစိတ်ဝင်စားစရာကောင်းတဲ့ဟာတွေပဲရွေးပြီးတော့ရိုက်ပြမယ်ဒီ second floor အမြင်ကြီးတက်ပါအဲ့ဒီ second floor ရဲ့ outer tab ကတော့ children library လို့ခေါ်ပါတယ်သူကတော့ကလေးတွေအတွက်တည်တံ့လုပ်ထားတာပေါ့နော်ကိုကကလေးမဟုတ်တော့အဲ့ထပ်ကိုတခါမှမရောက်ဘူး library 6တက်လုံးမှာကျွန်တော်အရင်သဘောကျတဲ့အထပ်ဖြစ်တဲ့တတိယတက်ကိုအရင်သွားပါမယ်ဒီတတိယတက်မှာ inspiration lab ဆိုတာရှိတယ်အဲ့ဒါဘာလဲဆိုတော့ digital content creator တွေအတွက်တသက်ပြုလုပ်ပေးထားတဲ့နေရာပါအဲ့မှာဘာတွေရှိလဲဆိုတော့ကွန်ပျူတာတွေရှိတယ်အဲ့ဒီကွန်ပျူတာတွေကရမ်းမြန်တယ်ပြီးတော့အဲ့ဒီကွန်ပျူတာထဲမှာ photo editing တို့ graphic editing တို့ video editing software တွေထည့်ပေးထားတယ်ဘလို့လူတွေလာသုံးလဲဆိုတော့ youtuber တွေ graphic designer တွေ photo editor တွေကိုစီမှာရမ်းမြန်တဲ့ကွန်ပျူတာမရှိဘူးဒါပေမဲ့ကိုကဒီလို editing တွေလုပ်ဖို့လိုအပ်တယ်ဆိုရင်ဒီနေရာမှာတရက်ကို3နာရီလား2နာရီလားမသိဘူးလာပြီးတော့အလကားသုံးလို့ရပါတယ်အရင်တော့ကျွန်တော် YouTuber အစလုပ်တုန်းက2019လောက်ကပေါ့အဲ့ဒါဗီဒီယိုကို 4K နဲ့စပြီးရိုက်တာအဲ့တော့အရင်ကွန်ပျူတာနဲ့ editing လုပ်တာအဆင်မပြေတော့ဘူးကွန်ပျူတာကအရင်နေလာတော့ကွန်ပျူတာအသေးဝယ်ရမယ့်အနေအထားမျိုးရောက်လာတာပေါ့နော်အဲ့ဒါနောက်တော့ဒီ level 3က inspiration lab ကိုသွားပြီးတော့တွေ့လိုက်တော့ပြီးတော့ကိုကလည်း YouTube လုပ်တာအောင်မြင်မှာလားမအောင်မြင်မှာလားလည်းမသိတော့ကွန်ပျူတာအစ်တလည်းမဝယ်ချင်တာနဲ့ဒီမှာတရက်ကို3နာရီလာလာပြီးတော့ဗီဒီယို editing တွေလာလုပ်ခဲ့တယ်အဲ့ဒါ2019နဲ့2020နှစ်ဆိုင်ပိုင်းလောက် covid မဖြစ်ခင်ပေါ့နော်အဲ covid လည်းဖြစ်တော့ library ဘာတွေပိတ်တာနဲ့ no choice ပေါ့နော်ကွန်ပျူတာအစ်တတစ်လုံးဝယ်လိုက်ရပါတယ်အဲ့ဒါကြောင့်မလို့ဒီနေရာကိုနောက်ပိုင်းမရောက်ဖြစ်တော့တာပါအဲ့ဒါကြောင့်မလို့ဒီနေရာကကျွန်တော်ရဲ့ youtuber ဘဝအစလို့ပြောလို့ရတာပေါ့နော်တချို့တွေလည်း editing တွေကို phone တို့ tablet တို့နဲ့လုပ်ကြပါတယ်ကျွန်တော်ကကွန်ပျူတာနဲ့ပဲသုံးနေရတာအကျင့်ပါနေတော့phone တို့ tablet တို့နဲ့လောက်ရတာအားမရပြီးတော့ဒီမှာ green screen နေတက်ထားတဲ့အခန်းနေလဲငားပြီးတော့သုံးလို့ရတယ်ပြီးတော့ audio recording နေလောက်တဲ့အခန်းနေလဲငားပြီးတော့သုံးလို့ရတယ်အကုန်လုံးကပတ်စံပေးစရာမလိုဘူးဒီမှာဘယ်အထက်မှာဘာတွေရှိရလဲဆိုတာကြည့်လို့ရတယ်အမှ level 4ဆိုရင် skill immigrant info center အဲ့ဒါဘာလဲဆိုတော့ကနေဒါကိုခုမှပြောင်းလာတယ်အလုပ်တွေဘယ်လိုရှာရမလဲမသိဘူး resume တွေဘယ်လိုရေးရမလဲမသိဘူးအလုပ်ကရင်ရှာဖွေရေးနဲ့ပတ်သက်တဲ့မေးခွန်းတွေသိချင်တာတွေရှိရင်အဲ့ဒီအထက်မှာသွားပြီးတော့စုံစမ်းလို့ရပါတယ်ကိုတက်ကတော့ rooftop garden ပေါ့နော်အထက်တိုင်းမှာ photocopier တွေရှိတယ် scanner တွေရှိတယ် printer တွေရှိတယ် print ထုတ်ရင်စာရတရက်ကို20 cent ပေးရတယ်နောက်ပြီးတော့အထက်တိုင်းလိုလိုမှာအများသုံးကွန်ပျူတာတွေရှိတယ်တရက်ကို2နာရီလောက်သုံးလို့ရတယ်ပြီးတော့အထက်တိုင်းလိုလိုမှာစာလုပ်လို့ရတဲ့စပွဲလေးတွေရှိတယ်ပြီးတော့စပွဲတိုင်းလိုလိုမှာ phone တို့ကွန်ပျူတာတို့အားသွင်းလို့ရတဲ့ black box လေးတွေရှိတယ်ကျွန်တော်ကဒီနေရာကိုဘယ်လိုအချိန်မျိုးမှလာလဲဆိုတော့ကျောင်းက assignment တွေ project တွေရှိလို့ research လုပ်ရမယ်ဆိုမှဒီလိုနေရာမျိုးရောက်ဖြစ်တယ်ပုံမှန်အဖြစ်တော့စာဖတ်ရတာပြင်လို့စာအုပ်တွေငှားလို့မရှိဘူးဒီမှာစာအုပ်တွေရမ်းများတော့ဘယ်လိုရှာမလဲဆိုတော့ကိုကရောက်ရောက်ချင်းမရှာတတ်ဘူးဆိုရင် second floor မှာဝန်ထမ်းတစ်ယောက်ရှိတယ်သူ့ကိုကိုလိုချင်တဲ့စာအုပ်အမျိုးစာအုပ်ပြောလိုက်သူကကိုယ့်ကိုနံပါတ်လေးတွေရေးပေးလိုက်မယ်အဲ့ဒီနံပါတ်လေးတွေနဲ့အဲ့ဒီစာအုပ်စင်ကိုလိုက်ရှာရုံပဲဥပမာအဲ့ဒီနံပါတ်က3နဲ့စရဲဆိုရင်အဲ့ဒါ3တက်မှရှိတာပေါ့နော်9နဲ့စရဲဆိုရင်9နဲ့စရဲဆိုရင်အဲ့ဒါ9လောက်မှရှိတာပေါ့ပြီးတော့ဒီမှာစာကြည့်ကြိုက်ကိုလူကိုယ်တိုင်မလာနိုင်ဘူးဆိုရင်ဒီစာကြည့်ကြိုက်ရဲ့ website ကိုသွားပြီးတော့စာအုပ်တွေရှာလို့ရတယ်ပြီးတော့ကိုလိုချင်တဲ့စာအုပ်ကို reserve လုပ်ထားလို့ရတယ်ပြီးတော့လိုအပ်တဲ့ဆိုရင်ကိုယ့်အိမ်ကိုပို့ပေးပါဆိုရင်အိမ်နေထိပို့ပေးတဲ့ service လည်းရှိတယ်ဘလို့လူတွေအတွက်လဲဆိုတော့တချို့မတန်မဆွမ်းတဲ့သူတွေအိမ်ထဲကအိမ်ပြင်ထွက်ဖို့ခက်ခဲတဲ့သူတွေအတွက်အဲ့လို service တွေလုပ်ပေးထားပါတယ်နောက်ပြီးတော့ကိုဖတ်ချင်တဲ့စာအုပ်ကအခုငားထားရဲဆိုရင်အဲ့ဒီစာအုပ်ပြန်ရတဲ့အခါကို့ကိုအီးမေးပို့ပြီးတော့ notification လုပ်တဲ့ service တွေလည်းရှိပါတယ်ဒီမှာစာအုပ်စီတဲ့အလုပ်ကလည်းတော်တော်ခေါင်းကိုင်းမဲ့အလုပ်လူတွေကစာအုပ်တွေတွေ့ရဆွဲထုတ်ပြီးရင်တွေ့ရထိုးထည့်ထားပြီးရင်ဝန်ထမ်းတွေကစီပေးတော့မယ်ဘလော့ရိုက်နေရမှုစာအုပ်ရှာကြအောင်စောင့်နေတာတကယ်တော့ဘာမှရှာနေတာမဟုတ်ဘူးအားနေဒါမျိုး travel နဲ့ပတ်သက်တဲ့စာအုပ်တွေတော့ဖတ်ချင်တယ်အဓိကပုံလေးတွေကြည့်ချင်တာပေါ့နော်ဒီမှာနိုင်ငံအလိုက်သမိုင်းနဲ့ပတ်သက်တဲ့စာအုပ်တွေရှိရယ်မြန်မာသမိုင်းနဲ့ပတ်သက်တဲ့စာအုပ်တွေရှိမလားလို့သွားရှာကြည့်အောင်မယ်တွေ့ပြီဒီမှာဒေါအောင်ဆန်းစုကြည်စာအုပ်တွေအများကြီးရှိတယ်မြန်မာပြည်နဲ့ပတ်သက်တဲ့စာအုပ်တွေတော်တော်များတာပဲထင်ထားရထက်တောင်ပိုတယ်အမေစုတပ်ပုံတွေပါတဲ့စာအုပ်တွေတွေ့လိုက်ရတော့စိတ်ထဲမှာတမျိုးကြီးဖြစ်သွားတယ်ဒီလိုကဘာနဲ့ချီပြီးတော့ influence ရှိတဲ့ခေါင်းဆောင်ကြီးကိုယ့်နိုင်ငံမှာရှိပေမဲ့လည်းပြီးတော့သူ့နိုင်ငံကလူတွေအတွက်လည်းအကောင်းဆုံး
လုတ်ပေးခြင်းပေမဲ့လည်းလုတ်ပေးခွင့်မရတဲ့ဖြစ်ပျက်တွေကိုပြန်တွေးမိပြီးတော့တော်တော်လေးဝမ်းနည်းဖို့ကောင်းပါလေ ဒီနေရာကမြေပုံတွေထားတဲ့နေရာကဘာမြေပုံရောပြီးတော့နိုင်ငံအလိုက်မြေပုံတွေရောပြီးတော့ container အလိုက်မြေပုံတွေရောရှိတယ်ကျွန်တော်ကမြေပုံကြည့်ရတာဝါသနာပါတယ်ဟို Google Map ထဲမှာဆိုရင်ကိုယ်သွားလဲခြင်းတဲ့နေရာတွေကိုယ်စိတ်ဝင်စားတဲ့နေရာတွေကိုအားရင်သွားသွားကြည့်ဖြစ်တယ်အထူးသဖြင့်ကိုယ်ခရီးသွားခြင်းတဲ့နေရာတွေပေါ့နော်အဲ့ခရီးမသွားခင်မှာအရင်ဆုံးသူ့ရဲ့ပတ်ဝန်းကျင်ကိုသိအောင်လို့အရင်ဆုံး Google Map ထဲမှာ Street View နဲ့သွားပြီးတော့ကြည့်လေ့ရှိတယ်ချို့စာုပ်တွေမြေပုံတွေဆိုရင်တော်တော်ဟောင်းနေပြီဘာရင်းနဲ့တူလဲဆိုတော့စစ်ကားထဲမှာစစ်ဖြစ်ရင်စစ်သားတွေတုံးတဲ့မြေပုံနဲ့တူတယ်ဒီ music နဲ့ပတ်သက်တဲ့ session မှာ CD တွေအများကြီးရှိတယ်ကက်ဆက်ထိပ်တွေလည်းရှိသေးတယ်ဒါတွေကရုပ်ရှင် filling နေထင်တယ်ဘူးလေးနဲ့ထည့်ထားတာဒီဆက်ကအဲ့ဒီ flin တွေကိုကြည့်တဲ့ဆက်လားမသိဘူးဒီဆက်တွေကတခါမှမမြင်ဘူးအထူးဆန်းနေကိုကပဲခစ်လွန်နေရလားကိုကပဲခင်းနှောက်ကြနေရလားမသိဘူးဒီနေရာမှာသုံးနေတဲ့သူတော်တော်များများအဖိုးကြီးတွေဖွားကြီးတွေများတယ်ဒါတွေကဘာလဲတော့မသိဘူး music နဲ့ပတ်သက်တဲ့ဟာပဲဒါပေမဲ့ဖွင့်ကြည့်လိုက်တော့အထဲမှာကက်ကလေးတွေပဲတွေ့တယ်ဒီ library ထဲမှာရေမီးအစုံပဲရေတောက်တဲ့နေရာလည်းရှိတယ်ပြီးတော့အထက်တိုင်းမှာအင်တာရှိတယ်အင်တာတကားပေါက်မှာရေးထားတယ် trans people welcome နဲ့တော်ကြအဲ့ဒီလူတွေယောက်ျားအင်တာတုံးရမလားမိန်းမအင်တာတုံးရမလားဝေခွဲမရဖြစ်နေမှာစိုးလို့နေမှာပေါ့နော်အခု6လွာ rooftop garden ကိုသွားမယ်ကျွန်တော်နေတဲ့ British Columbia ပြည်နယ်ကဇူလိုင်လ1ရက်နေ့ကစပြီးတော့ mask option နဲ့ဖြစ်သွားပါပြီတက်ချင်တက်မတက်ချင်နေပေါ့နော်ဒါပေမဲ့အခုဗီဒီယိုတင်နေတဲ့စက်တင်ဘာလမှာ covid case တွေကပြန်ပြီးတော့တိုးလာလို့ mask အခုဆိုရင် mandatory ပြန်ဖြစ်သွားပါပြီကိုတက်မှာတော့စောက်တွေမရှိဘူးဘာတွေရှိလဲဆိုတော့အခုလို study area ရှိတယ်ပြီးတော့အပြင်ထွက်လိုက်ပြီဆိုရင် rooftop garden ရှိတယ် rooftop garden က view တော်တော်ကောင်းတယ်ဒီ6လွာဖွင့်တာမကြသေးဘူးအရင်တော့အမြင့်ဆုံးဆိုရင်8ထပ်ထိပဲတက်လို့ရတယ်ဒါဖွင့်လိုက်တာအလွန်ဆုံးရှိမှ2နှစ်3နှစ်လောက်ပဲရှိအောင်ပါကိုဒက်ဆိုတော့ view ကတော်တော်လေးကောင်းပါလေဒါ library အရှိကတိုက်တယ်ပါကျွန်တော်ရဲ့ Samsung S21 Ultra Phone နဲ့ zoom ဆွဲကြည့်တာပါအခုပြတင်တာတွေအားလုံးပြပြီးသွားပြီထင်လို့ကျွန်တော်စာချက်ဖို့အတွက်နေရာသွားဥပါမယ်ခုနလာတော့ဖုံဖွင့်ခြင်းဝင်လာတာဆိုတော့လူတော်တော်ရှင်းသေးတယ်တဖြည်းဖြည်းနဲ့လူတွေတဖြည်းဖြည်းပြေးသွားမှာလူတွေကအိမ်မှာနေလို့ပူလာပြီဆိုရင်မနေနိုင်လို့ရှိရင်ဒီကိုထွက်လာကြမှာကျွန်တော်ဒီဘက်ချမ်းအစတရီအေရီယာမှာအများတန်းစာလာချက်လေးရှိတယ်သူကစာအုပ်စင်တွေထားတဲ့ဘက်နဲ့တီးတန့်လေးလို့ဖြစ်နေရပါတော့အလဲမှာတံတားလေးနဲ့ဆက်သွဲထားပါတယ်အဲ့ရပိုင်းကအရန်ပူတဲ့အချိန်ဆိုတော့ထိုင်ကုန်တွေတော်တော်များများအပြည့်ပဲပုံမှန်အားဖြင့်တော့မျက်နှာချင်းဆိုင်နေရောက်ထိုင်လို့ရတာပေါ့နော်ဒါပေမဲ့အခုကကိုဗစ်ဖြစ်နေတော့တော်တော်များများတယောက်စီပဲထိုင်ကြတယ်ဒီမှာတဏီကုံနေမှာဆိုတော့ဘိုက်ဆိုင်စားအောင်လို့အစားတောက်တွေပါတစ်ခါလေးယူလာခဲ့တယ်။အိမ်မှာရှိတာသွေးစမြအကုန်ဆွဲလာတာ။ဟိုဘက်ကိုလမ်းကြည့်ရင်ဒီလိုမြင်ရပါတယ်။အထက်လိုက်မြင်ရတယ်။ဒါစားဖို့ယူလာတဲ့မုံနေ။ဒီဘက်ကမုံဟာအီကလေလို့ခေါ်ရတဲ့တင်။ဒီဘက်ကဟာတော့ဟိုတလောကဘလော့တင်ထားမှုတဲ့ခီလိုနာခူလာတဲ့ချယ်ရီသီးတွေပါ။ဒါခုဆိုရင်ည7နာရီလောက်ရှိပြီ။စာချိတ်က7နာရီခွဲဆိုရင်ပိတ်ပါတယ်။ပိတ်ခန့်ဒီဆိုတော့လူကတော်တော်ရှင်းသွားပြီ။နေရာဒီဆိုရင်အပြင်မှာမြင်ရတဲ့အတိုင်းပဲည9နာရီခွဲလောက်ထိအပြင်မှာလင်းထိန်နေတော့မယ်။လုံးဝနေဝင်သွားမှအပူချိန်ကတဖြည်းဖြည်းကျလာပြီးတော့နေလို့ထိုင်လို့ရတာပေါ့နော်။အခုတော့အပြင်မှာပူနေသေးတယ်ဆိုပေမဲ့လည်းစာချိတ်ကပိတ်ပြီဆိုတော့ပြန်ရတော့မှာပေါ့။ဒီဘလော့ကတရက်ထဲရိုက်ထားမှာမဟုတ်ဘူး။ဇူလိုင်လပိုင်းကခဏခဏရောက်ဖြစ်တော့ကတနေ့နည်းနည်းစီရိုက်ထားတာ။ဒါည7နာရီခွဲနေရာဘူးလို့ကောင်းတော့ရှိနေတယ်ဒီတိုက်ကြီးကဒီဘက်ကကြည့်ရင်ပိုလာတယ်
ူလွန်လို့မြို့အနက်မှာအခုလို Misting Station လေးတွေလုပ်ပေးထားတယ်။နောက်ပြီးတော့သကြီးရွယ်ဝတွေအတွက် Aircon ဖွင့်ထားတဲ့ Hall Gun တွေလုပ်ပေးထားတယ်။ Cooling Station ဆိုပြီးတော့ဒီအပိုင်းမှာလည်းသတင်းထဲမှာပါတယ်။ပူလွန်းလို့တချို့ဖိုးကြီးဖွားကြီးတွေသေကုန်ကြတာပေါ့နော်။ခုကျွန်တော် China Town ဘက်ကိုလမ်းလျှောက်နေရင်နဲ့တစ်ပင်ပေါ်မှာစေထိုးရဲ့ site ထားတာတွေ့လို့ဗီဒီယိုရိုက်ခဲ့တာပါ။ဒီ China Town ဘက်မှာစေသမားတွေအရန်ပေါ်တယ်။ပြီးတော့ဒီလိုစေထိုးရဲ့တွေဆိုရင်လမ်းမပေါ်မှာတို့အိမ်သာထဲမှာတို့ခဏခဏတွေ့ရတတ်တယ်။ကလေးတွေမသိလို့ယူပြီးတော့ဆော့လိုက်ရင်တော်တော်အန္တရာယ်များပါတယ်။အပြင်မှာကျွန်တော် China Town က DND မှာကစုံရဲသွားဝယ်ခဲ့ပါတယ်။ကနေ့ကတော်တော်ဈေးပေါ်တယ်။တစ်စည်းကိုမှ $1.99 ပဲပေးရတယ်။ဒီမှာကစုံရက်တွေ့ရင်ရွှေတွေ့သလိုပဲကျွန်တော်တို့ကဒီမှာနွေရာသီမှစားရတာ哦နွေရာသီဆိုတော့ဟင်းသီးဟင်းရွက်တွေဈေးပေါ်တယ်ပြီးတော့ဘလူးဘယ်ရီတွေချယ်ရီသီးတွေဈေးရမ်းပေါ်ပါတယ်ပြီးတော့ဒီ TND မှာအခုလိုချက်ပြီးသားတရုတ်ဟင်းတွေအချိန်နဲ့ချိန်ပြီးတော့ရောင်းတယ်ကျွန်တော်ဟင်းမချက်နိုင်တဲ့ချိန်တွေဆိုရင် TND မှာလာပြီးတော့ဟင်းတွေလာဝယ်လေးရှိတယ်ဒီလိုညနေပိုင်းရုံစင်းချိန်နေဆိုရင်ဟင်းအကြံတွေကိုခုလိုထုတ်ပြီးတော့ဈေးချပြီးတော့ရောင်းပါတယ် reduce to clear ဆိုပြီးတော့အနီအောင်ဒစိလေးတွေကတ်ထားတယ်အမှန်တော့ဒါတွေကခုနကဘန်းနဲ့ထည့်ပြီးတော့ခင်းထားတဲ့ဟာတွေပဲသူကတည့်ရတည့်ရကောင်းအောင်ရှင်းရတာဆိုတော့ခုလိုညနေပိုင်းလောက်ရောက်ရင်ဈေးချပြီးတော့ရောင်းရတာပေါ့နော်ဒီလိုချိန်မှာလာဝယ်ရင်တန်တာပေါ့ဘာပတိဆိုရင်လည်းဒီလိုချိန်မှာဆိုရင်ဈေးတစ်ချက်ရော့သွားတယ်ခဏတော့ဒီလောက်ပဲနော်နောက်မှဒီ TND ဆိုင်ကိုအသေးစိတ်ရိုက်ပြပါမယ်ဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်။ Bye bye.